Myanmar Asoya ko American Tia Yong ga sin khaw nai mo Muslim apwe ri ye swae che ha American ye Myanmar apo tha de policy ne ma kai ni bu lo American nai ngan ja ye thana pyaw kwin ya du ga pyaw ba de khon ba ta tin set tha ba de shin American che sai Muslim apwe si sat ko khu ne pu paw tha de Burma Tax Fund ne Justice for All apwe de ga Muslim de apo lut khwin ye chho phaw mu ne tam daw tain sen pa win Asoya apwe ko American Tia Yong ga sin khaw pho pi khat de tia ni ga Tia Yong ko swae che tin lai da ba de kaisa ha American ye Myanmar nai ngan apo tha shi de policy ne ma kai ni bu lo American nai ngan ja ye thana pyaw khwin ya tu ga October 9 ya ni ga pyu lut de pu ma tadin sa shin nei pwe ma pyaw ba de Is unrelated to U.S. policy toward Burma, and also as a matter of policy, you know, we're not going to comment on the specifics of legal cases. So I would, you know, direct you to the organization that filed the lawsuit for specifics on that. တရားရုံးကဥပဒေဆိုင်ရာကိစ္စနဲ့ပတ်သက်ပြီးထင်မြင်ချက်ပေးမှာမဟုတ်ပါဘူး။တရားရုံးကမူဝါဒကိစ္စဖြစ်တယ်။ပြီးတော့ဒီဆွဆွဲချက်ဟာမြန်မာပေါ်ထားရှိတဲ့အမေရိကန်ရဲ့မူဝါဒနဲ့ကန့်ညင်မှုမရှိပါဘူး။လွတ်လပ်တဲ့အဖွဲ့အစည်းတွေရဲ့လှုပ်ဆောင်မှုတွေကိုဝင်ပြောမှာမဟုတ်ဘူးလို့အမေရိကန်နိုင်ငံခြားရေးဌာနပြောခွင့်ရသူကပြောပါတယ်။ဒါအပြင်ရခိုင်ပြည်နယ်အရေးအခြေအနေတွေကိုလည်းအမေရိကန်အနေနဲ့ထူးဆိုရင်မှုတွေရှိတယ်လို့ပြောပါတယ်။မြန်မာအနေနဲ့လိုအပ်နေတဲ့လူမျိုးရေးဘာသာရေးခွဲခြားဆက်ဆံတာတွေအဆုံးသတ်ဖို့အမေရိကန်အစိုးရကဆက်လက်တိုက်တွန်းသွားမယ်လို့လည်းပြောပါတယ်။သမ္မတရဲ့ပြောရေးဆိုခွင့်ရှိသူပြန်ကြားရေးဝန်ကြီးဦးရထိုးကတော့ဒီကိစ္စကိုမြန်မာအစိုးရဘက်ကတုတ်ပြန်မှာမဟုတ်တယ်လို့တွားရောက်ဖြေရှင်းမှာလည်းမဟုတ်ဘူးလို့ပြောဆိုထားပါတယ်။လူမျိုးတုံတပ်ဖြတ်မှုလို့တုံနှုံထားတာဟာအခြေအမြစ်မရှိတဲ့ဆွဆွဲချက်တွေဖြစ်ပြီးအစိုးရအနေနဲ့ဒီအုံနှုံကိုလက်မခံဘဲပယ်ချတယ်လို့လည်းပြောပါတယ်။ဒီဆွဆွဲချက်နဲ့တရားဆွဲဆိုချက်တွေဟာမြန်မာနိုင်ငံမှာရွေးကောက်ပွဲနေလာခြင်းနိုင်ငံရေးအရာရည်ရွယ်ချက်ရှိရှိနဲ့ထိုးနှက်ချက်တွေဖြစ်တယ်လို့လည်းဝန်ကြီးဦးရထိုးကတုံ့ပြန်ပြောဆိုထားပါတယ်။ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လည်းအမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရသူကလွတ်လပ်ပြီးမြတ်တဲ့ရွေးကောက်ပွဲဖြစ်ဖို့လိုတယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့ခွဲခြားဆက်ဆံမှုတွေအပေါ်အမေရိကန်အစိုးရအနေနဲ့စိုးရိမ်မှုတွေကိုကျဉ်းပန်းများစွာအသိပေးခဲ့တယ်လို့ဆက်ပြီးတော့လည်းမြန်မာပေါ်အတတ်နိုင်ဆုံးအကျိုးအကြောင်းသင်တဲ့ရှင်းလင်းချက်တွေဆောင်ရွက်သွားဖို့ယုံကြည်တယ်လို့လည်းပြောပါတယ်။ကျွန်တော်ခွန်ပါတာပါ